အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့ EFL Cup လို့ခေါ်တဲ့ Carabao Cup ရဲ့ Quarter Final အဆင့်ပွဲစဉ်တွေကိုဒီနေ့နှစ်ပွဲကစားခဲ့တယ်ပထမပွဲကတော့ Newcastle နဲ့ Brentford နောက်ပွဲကတော့ Arsenal အသင်းနဲ့ Manchester City တို့ပဲကစားခဲ့ကြတာပါဆိုတော့ပထမပွဲမှာတော့ Newcastle အသင်းကို Brentford ကဂိုးမရှိနဲ့နိုင်သွားတယ် Championship Club လည်းဖြစ်တဲ့လန်ဒန်မြို့ကန်ကလပ်ဖြစ်ပြီးတော့ကျွန်တော်လက်ရှိနေတဲ့အိမ်နဲ့ဆိုတော်တော်ကိုနီးတဲ့ Brentford အသင်းကဒီတစ်ဖက်က Newcastle ကိုတကူမရှိနဲ့နိုင်လိုက်တယ်ဒါဟာ Brentford အသင်းအတွက်ကလပ်အသင်းသမိုင်းတစ်လျှောက်မှာပထမဆုံးအချိန်အဓိက major ပြိုင်ပွဲတွေမှာ semi final အဆင့်ကိုတက်လာခဲ့သလိုသူတို့အတွက်လည်းတကယ်ကိုဂုဏ်ယူစရာကောင်းတဲ့ဒီအောင်မြင်မှုတစ်ခုပါဒါပေမဲ့ဒုတိယပွဲအဖြစ်ဖက်ဂွာဒီယိုလာရဲ့ Manchester City နဲ့သူ့ရဲ့တပည့်မီခဲအာတီတာရဲ့အာဆနယ်အသင်းတို့ပြိုင်တဲ့ပွဲမှာတော့ဒီဘယ်လိုပြောမလဲမီခဲအာတီတာကရှုံးကောင်းမြဲရှုံးဆက်ဖြစ်ပြီးတော့ဂွာဒီယိုလာရဲ့မန်စီးတီးကို၄ဂိုးတကူနဲ့ရှုံးသွားတယ်ပိုဆိုးတာကဒီနေ့ရာသီတရားသီလုံးတိုင်းတာနဲ့ဂိုးရဖို့အရန်ကိုရုန်းကန်ရပြီးတပွဲတကိုးထက်ပုံမသွင်းနိုင်တဲ့မန်စီးတီးကိုအာဆနယ်အသင်းနဲ့ကြမှာပဲ၄ဂိုးပြတ်သွင်းသွားတာကိုကြည်ချင်းအဖြစ်မီခဲအာတီတာဟာလုံးဝကိုသုံးဆလို့မရတော့ဘူးဆိုတာကိုသိကြသွားပြီ။ဘာကြောင့်လဲဆိုတော့ပရီးမီးယားလိမှာလည်းဇက်တိုက်ရလက်တီများရှုံးနေတယ်။တခြားပြိုင်ပွဲတွေမှာလည်းတောက်လျှောက်ရှုံးနေတယ်။သူ့မှာနိုင်ပွဲဆိုလို့ယူရိုပါလိပဲရှိတယ်။ဆိုတော့ဒီလိုအခြေအနေမှာအိမ်ကွင်းမှာကစားရတဲ့ပွဲမှာဒီဘယ်လိုပြောမလဲနောက်ထပ်စိတ်ပြက်စရာအနေနဲ့ 4-1 နဲ့ရှုံးသွားတယ်။ဘယ်လောက်ဆိုးလဲဆိုရင်အာတီတာဟာအာဆနယ်အသင်းရဲ့ကစားခဲ့တဲ့အခုဒီနေ့ရာသီတွင်းကပွဲထဲမှာအရင်အာဆနယ်အသင်းကဂုံတိတ်ခါပေါင်းများစွာနဲ့စံချိန်တွေအများကြီးတင်ထားတဲ့စံချိန်တွေအားလုံးမီခဲအာတီတာလက်ထက်မှာအကုန်ချိုးခံလိုက်ရတယ်ဒီ Manchester City ဆိုရင်အာဆနယ်အသင်းကိုပရီးမီးယားလိမှာရောပြိုင်ပွဲရရမှာအဝေးကွင်း၄ပွဲဆက်တိုက်နိုင်တဲ့အထိစွမ်းဆောင်ထားတယ်သူတို့ကိုအများဆုံးနိုင်ထားတာက Chelsea ဒါအပြင်အာဆနယ်အသင်းကဒီဝူဗာဟန်တန်ကိုရှုံးနေဘန်လီကိုရှုံးနေအဲ့ဒါဒီအားလုံးကလည်း record breaking တွေကြီးပဲဆိုတော့အာဆနယ်လက်ထက်ဒီအာတီတာလက်ထက်အာဆနယ်အသင်းမှာရခဲ့တာဆိုလို့ record breaking မှတ်တမ်းတွေအားလုံးချိုးဖျက်ခံရတယ်ဆိုတော့ဒီနေ့ပွဲမှာလည်းဂိုးသမား Iceland ဂိုးသမားလေးကိုပါပြီးတော့ဒီ Cedric ရဲ့ဒီဘယ်လိုပြောမလဲ Cedric ရဲ့ပြီးတော့မှဒီ Mustafi တို့ Gabriel တို့ဟိုဘက်ကတော့ Class နဲ့ပေါ့ကွင်းလယ်မှာတော့ Ceballos နဲ့ Enini ကစားပြီးတော့ Joe Willock ရဲ့ပြီးတော့မှအထောင်တိုက်စင်မှုပေး Lacazette ကိုဒီဘက်ကဒီဘယ်လိုပြောမလဲဒီအပြောင်းလဲအနေနဲ့လူငယ်မာတင်နယ်တို့ဘာလို့ကစားတယ်မန်စီးတီးကတော့အမှန်တိုင်းပြောရင်သူတို့ရဲ့အရန်ပဲဖြစ်ဖြစ်ပထမအသင်းပဲဖြစ်ဖြစ်သိပ်မကွာဘူးဒီသူတို့ရဲ့အဓိကကစားမဆိုလို့ဒီခိုင်ဝိုကာတယောက်လည်းမပါတာဘယ်ဘက်ချမ်းမှာဇင်ချန်ကိုကစားပြီးတော့ညာတောင်မှာတော့ညာဘက်ချမ်းမှာဂျောင်းကက်ဆယ်လိုကစားတယ်ဂိုးသမားကတော့အပြောင်းလဲလှုပ်ထားတယ်ဒါအပြင်ကွင်းလယ်မှာတော့ Rodrigo နဲ့ Fernandinho ကစားပြီးတော့ Bernardo Silva ကိုနံပါတ်10ကို Kevin De Bruyne နဲ့မှာထားတယ်ဒီဘက်က Phil Foden ဟိုဘက်က Riyad Mahrez နဲ့ Gabriel Jesus ပေါ့ပွဲစ3မိနစ်တည်းကဒီ Zinchenko ထောင်ပေးတဲ့ cross ကနေ Gabriel Jesus ကဥဆောင်ကိုသွင်းသွားတယ်ဒါဟာ Manchester City တို့ Arsenal ကိုအရန်ကြီး too easy ဖြစ်လုံးတယ်ဆိုတော့ Arsenal အသင်းက Arteta ရဲ့အခြေအနေကတော်တော်ကိုစိုးဝါးနေတယ်ပထမပိုင်းမှာတကူသွင်းတယ် Arsenal ဘက်ကတော်တော်ကိုကန်ကောင်းလို့ခြေစွမ်းပြပြီးပြန်ပြီးဂိုးရခဲ့တာအဲ့ဒါက Gabriel Martinelli ရဲ့ cross ကနေ Lacazette ခေါင်းတိုက်သွားတယ်ဒါ30ကျော်မှသွင်းသွားတာဒါပေမဲ့ပထမပိုင်းတစ်ပိုင်းလုံးကိုကြည့်ရင်လည်းစိတ်ပြက်စရာခြေစွမ်းဂိုးရဖို့ 100% အပြည့် 110% အပြည့်စူးစမ်းတာဆိုလို့ Martinelli တယောက်ပဲရှိတယ်ဒါပေမဲ့ကန်ဆိုးစွာနဲ့သူဒဏ်ရာရသွားပြီးတော့ဒုတိယပိုင်းမှာ Nicola Pepe ဝင်တယ်ဒီအချိန်ထိ game က Manchester City က complete dominate လုပ်ထားတယ်ဆိုပေမဲ့ goal score တော့သူတို့ကိုမဖြတ်နိုင်သေးဘူးဒါပေမဲ့မိနစ်90ကျော်မှာရသွားတဲ့ free kick ကနေ Riyad Mahrez ရဲ့ free kick ကိုလွယ်ကူဂိုးသမားကအမှားကျူးလွန်ပြီးပေးတာကနေ Man City ကဇက်တိုက်ဂိုးပြတ်သွင်းသွားတယ်ပေါ့နောက် Phil Foden က Manchester City က Arsenal နဲ့တွေ့တိုင်းမှာဂိုးရလေးရှိတဲ့အတိုင်း Foden ကနောက်ထပ်တကူသွင်းပြီးတော့ပွဲပြီးကန်ဒီမှာမိနစ်90ကျော်မှာဒီ Emre Laporte ကခေါင်းတိုက်ပြီးတော့တကူထပ်သွင်းလို့၄ဂိုးတကူနဲ့နိုင်သွားတယ်ဆိုတော့ Arsenal အသင်းအနေနဲ့ Man City ကို FA Cup Semi Final မှာနိုင်တာကလွဲရင်တခြားလုံးမှာ3ဂိုးပြတ်4ဂိုးပြတ်3ဂိုး4ဂိုး2ဂိုး3ဂိုးနဲ့ဂိုးပြတ်တောက်လျှောက်ရှုံးလာတာဇက်တိုက်ပါဆိုတော့ Guardiola လက်ထက်ဒီဘယ်လိုပြောမလဲ
သူ့အနေနဲ့ FA Cup semi final မှာရှုံးထားတာကလွဲရင် Arsenal အသင်းဟာတော်တော်ကိုအခြေအနေဆိုးနေပြီလက်ရှိနေထားရကျွန်တော်ဘာကြောင့်လဲမသိဘူးဒီသတင်းတောက်တွေကမေးတာတော့ Mikel Arteta အနေနဲ့ဘာကြောင့် William Saliba ကိုမသုံးလဲဆိုတော့ကျွန်တော်တို့ဒီကစားပွဲမှာသူ့ကို register မလုပ်ထားတဲ့ကြောင့်ကျွန်တော်ကိုသုံးလို့မရတဲ့သူဟာ squad ထွင်းမှာပါတာမဟုတ်တဲ့အတွက်ကြောင့်သုံးလို့မရသလိုသူ့ကိုစောင်းရသည့်ဈေးကွက်မှာအငှားချသွားမယ်လို့ပြောထားတယ်ဆိုတော့ကျွန်တော်နားမလည်တာက Mustafi ကယာတီကုံမှာအသင်းကနေထွက်ခွာတော့မယ်အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာမဲ့ကစားမကိုကြတော့နေရာပေးပြီးတော့ကတ်ဖလားတွေမှာသုံးတယ်ကို29တန်း28တန်းပေးထားတဲ့ကိုငွေကြုံကြေးကြပေးထားတဲ့ကစားမလေးကိုကြတော့လူစင်းနဲ့မှမထားဘူးတကယ်ဆိုရင်ဒီလိုပွဲမျိုးဟာဒီလိုကစားမလေးတဲ့ Man City နဲ့ဘယ်လိုပဲဖြစ်ဖြစ်သေးကြတဲ့ Arsenal အသင်းကပုံမှန်လူအသင်းတော်မှာ Manchester City ကိုရှုံးနေကြဆိုတော့ဒီပွဲရှုံးတာဟာမဆန်းဘူးဒီအတွက်ကြောင့်ကျွန်တော်ကပို့ပြီးတော့တိတ်တောင်ရေမခုံဘူးပွဲကြည့်ကြတဲ့က Manchester City ဟာအချိန်တိုင်ရင်လွယ်လွယ်ကူနိုင်သွားမှာတခုပဲကျွန်တော်ကဒေါသထွက်တာကအသင်းတိုင်းကိုဒီနေ့ရသေးတယ်မှာ Guardiola ကတကိုးထက်ပိုမရပဲရုန်းကန်နေရတဲ့အချိန်မှာကျွန်တော်တို့အသင်းနဲ့ Arsenal အသင်းနဲ့တွေ့ပါပဲ၄ဂိုးသွင်းသွားတယ်ဆိုတာကတော့ခံပြင်းဖို့ကောင်းလို့နေဒါဟာ Mikel Arteta အတွက်တကယ့်ကိုအသုံးမကျတဲ့အချိန်အရေးချင်းရှိတဲ့နီးပြတကယ်ဒါဒီတိုင်းသာဆက်သွားရင် Arsenal ဟာဒီတစ်ပတ်မှာကံမဲ့ Chelsea နဲ့ပွဲလဲရှုံးမယ်နောက်ထပ်ပွဲ Brighton တို့ဘာတို့ဒီပွဲတွေလဲထပ်ရှုံးမယ်ဒါအပြင်ကျန်တဲ့ပွဲတွေအားလုံးရှုံးပြီးတော့တန်းဆင်းသွားရမယ်ဒါအစိုးဆုံးဒီပြောတာ Arsenal အတွက်တကယ်ကိုစိတ်ပျက်စရာဒီလက်ရှိနီးပြရှိနေတဲ့ကာလပတ်လုံးအဘာအောင်မြင်မှုမှမပြောနဲ့တန်းမဆင်းရဖို့ကိုတော်တော်ကိုကြိုးစားရမယ်ဒါလက်ရှိအနေထားရ Manchester City အတွက်တော့လိဖလားပြိုင်ပွဲကို2016ခုနှစ်မှာ Manchester United ကိုရှုံးပြီးကြတဲ့ကနောက်ပိုင်းမှာလုံးဝမရှုံးမဲနဲ့အခု18ပွဲရှိပြီဆိုတော့ Man City အတွက်ဒါ semi final အဆင့်ကို4နှစ်ဆက်တက်တယ်သူတို့3နှစ်ဆက်ယူထားတဲ့လိဖလားပြိုင်ပွဲရဲ့ semi final မှာနောက်တစ်ကြိမ်ဘိုးဆွဲနိုင်ဖို့သူကတော့အခြေအနေကောင်းနေဟိုဘက်မှာတော့ Brentford တက်လာတယ်ခု City တက်သွားတယ်ဆိုတော့ Arteta အတွက်တော့တကယ်ကိုစိတ်ပျက်စရာနဲ့ Arsenal ပြည်သက်တွေတော့နောက်ထပ်ဝေကျွေးခံစားနေရတဲ့ရလက်တစ်ခုကိုထပ်တွေးခဲ့ရတာပါဆိုတော့အခုဒီ semi final ပွဲစဉ်ကတော့သူတို့အခုဒီနေ့ပြိုင်ပွဲကသူတို့ကဒီလာမဲ့ April လကျမှကျင်းပမယ်လို့ဆုံးဖြတ်ထားပါတယ်အဓိကကဒီဘယ်လိုပြောမလဲ EFL ကရဲ့ပုံမှန်အဖြစ် final ကို February မှာကျင်းပါတယ်28ရက်နေ့မှာသူတို့ရထားပေမဲ့ဒီ2021ခုနှစ်မှာဒီ April လလောက်မှာပရိသတ်တွေကွင်းထဲမှာပျော်လင့်ပြန်ပါလာနိုင်ဖို့မျှော်လင့်ချက်နဲ့ဒီ EFL ကရော FA ကရောပေါင်းပြီးတော့ April လမှာကျင်းပမယ်ဘိုလ်ပွဲကိုကျင်းပမယ်လို့ဆိုထားတယ်ဆိုတော့ Man City အတွက် semi final တက်သွားပြီ Brentford ကလည်းသူတို့ club အသင်းတပိုင်းရှောက် semi final တက်ပထမဆုံးကြီးတက်သွားတယ်ဆိုတော့ Arsenal နဲ့ Arteta အတွက်တော့အကောင်းဆုံးရလက်ကဘာလဲဆိုတော့ Arsenal သင်းဟာ Mikel Arteta လက်ထက်မှာဘယ်တော့အခါမှမရှိခဲ့တဲ့သူတို့အရင်တုန်းကတင်ထားတဲ့စံကြေးတွေအားလုံးချိုးဖျက်ခံလိုက်ရတယ်သူတို့ကိုမနိုင်ဘူးဆိုတဲ့အသင်းတွေကအိမ်ကွင်းမှာလာနိုင်တယ်ဒီဟာဒီဆိုကြည့်ပြအိမ်ကွင်းက၄ပွဲဆက်ရှုံးတယ်ဆိုတော့၅ပွဲပြောက်မှာကန်ကောင်းပြီးသေးကြတယ်အခုထပ်ပြီးတော့ဂျားပွဲမှာထက်ကန်တယ်ထပ်ရှုံးတယ်ဒါဟာ Arsenal နဲ့လုံးဝကိုလမ်းခွဲရမှာလမ်းမခွဲလို့ရှိရင်တော့ Arsenal ဟာတက်တာပြပြီးတော့ဒီထက်ခြေနေစိုးသွားတဲ့အခြေအနေမျိုးထိဆက်ပြီးရင်ဆိုင်ရမှာပါပရိသတ်တွေကရောဘယ်လိုမျိုးမြင်လဲကျွန်တော်တို့ရဲ့ကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျာ